Ôi yes nice nice အဲ့ဒါလိုချင်တယ် nice ကောင်းတယ်shotgun မစိုးအားလုံးပဲလားပါကျွန်တော်ရအားတိုင်းဖြစ်ပါတယ်ကျွန်တော်ဒီနေ့ဗီဒီယိုမှာတော့ FIFA ကန်နဲ့ကနေပြီးတော့ကျွန်တော် Evo Gun တကယ်ကိုဖောက်ပြသွားမှာဖြစ်ပါတယ်ဒီ Evo Gun ကကျွန်တော်62မှတ်2ကြိမ်ဖောက်ပြီးသွားဖြစ်တဲ့အတွက်ကျွန်တော်38ကြိမ်ကိုအတူတူကျွန်တော်ဖောက်ရမှာဖြစ်ပါတယ်အကြိမ်တရာပြည့်ရင်တော့ဒီstandard skin 9လက်ထဲကကျွန်တော်တို့တစ်လက်ကိုအမခံနေတဲ့သူဘက်ကနေသူတို့ဘက်ကနေပြောထားပဲဖြစ်ပါတယ်အားလုံးပဲကျွန်တော်ကတော့38ကြိမ်ကိုကျွန်တော်1 draw နဲ့ရင်စတင်လိုက်ပါတယ်ဖြစ်ပါတယ်ခင်ဗျโอเคကျွန်တော်ဘာကြီးပေါက်လို့ပေါက်သွားမလဲ short နဲ့ဆိုင်နဲ့ပုံစံဟာပေါက်သွားပါလိမ့်ပြီးရင်ကျွန်တော်တို့တန်ဒရောတောင်းမှာဖြစ်ပါတယ်တန်ဒရောမှာလည်းထင်းတဲ့အတိုင်းပဲဘာမှတိတ်ပြီးပေါက်ကောင်းကောင်းပေါက်သွားတာမရှိပါဘူးပေါက်သွားဆိုတော့ဒီ F ဆိုတဲ့ coin လေးတစ်ခုပဲကျွန်တော်ပေါက်သွားတာဖြစ်ပါတယ်ဒီ coin လေး10ချိန်ဖြစ်ရင်ကျွန်တော်တို့တနက်စကင်လဲလို့ရပြီး15ချိန်ဖြစ်ရင်တော့ဒီထက်ကောင်းတဲ့စကန်တနက်စကင်ကျွန်တော်ကြိုက်တဲ့စကင်လေးတစ်ခုလဲလို့ရမှာဖြစ်ပါတယ်ကျွန်တော်မှာတော့နှစ်ခုပဲရှိပါသေးတယ်နောက်ထပ်ကျွန်တော်တို့အချိန်10ချိန်ကျွန်တော်ထပ်ပြီးတော့လှည့်လိုက်အောင်ကျွန်တော်ရဲ့ကအရန်ကောင်းနေရော10ချိန်မှာလည်းကျွန်တော်ဘာမှတိုက်ကောင်းပေါက်သွားတာမရှိပါဘူးအကုန်လုံးအစုပ်ပလုတ်တွေပဲပေါက်သွားဖြစ်ပါတယ်ကောင်းတာဆိုတော့ကျွန်တော် upgrade တင်လို့ရဂန်လေး upgrade တင်လို့ရတဲ့ coin လေးပဲကျွန်တော်ပေါက်သွားရဖြစ်ပါတယ်နောက်ထပ်10ချိန်ထပ်ပေါက်မှာဖြစ်ပါတယ်ဒီချိန်မှာလည်းကျွန်တော်ဘာမှပေါက်သွားတာမရှိပါဘူးတနက်စကင်လို့သူများမျိုး10ချိန်နဲ့ကျွန်တော်ပေါက်သွားတာမရှိပါဘူး coin လေးရဲ့ကျွန်တော်အစုပ်ပလုတ်တွေရဲ့ကျွန်တော်ပေါက်သွားတာဖြစ်ပါတယ်ကျွန်တော်စုစုပေါင်း62မှ3ချိန်ဖြစ်သွားပါပြီအဲ့ဒါကျွန်တော်1 draw ပဲကျွန်တော်တောင်းမှဖြစ်ပါတယ်ကျွန်တော်1 draw ကိုကျွန်တော်9ချိန်ပြီးအောင်သွားတဲ့အချိန်မှာကျွန်တော်ဘာစကင်ရမလဲဆိုတော့ကျွန်တော်ကြည့်လိုက်ရအောင်ဒါနောက်ဆုံးတစ်ကြိမ်ဖြစ်ပါတယ်ကိုယ်တည်းနဲ့မှကိုယ်ကိုပြေးလို့ရ Ôi yes nice အဲ့ဒါလိုချင်တယ် nice ကောင်းတယ်shotgun မစိုးကျွန်တော် Evo Gun ကိုကျွန်တော်ရရှိသွားပြီဖြစ်ပါတယ်နောက်ဆုံးအချိန်မှာကျွန်တော်ရရှိသွားပြီဖြစ်ပါတယ်ခင်ဗျ Okay ကျွန်တော်တို့အားလုံးပဲကျွန်တော်ဒီဗီဒီယိုကိုကျွန်တော်အဆုံးသတ်ချင်ပါတယ်နောက်ဗီဒီယိုကျွန်တော်ပြန်တွေ့ကြမယ်အားလုံးပဲ bye bye